အားလုံးပဲမင်္ဂလာပါရှင် CJ Language Class ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့လည်းစလုံးလေးတွေကိုကြည့်လိုက်ကြရအောင်星期一星期一星期二星期二星期三星期三星期四星期四星期五星期五星期六星期六星期天但不所以星期日送你几笔路接触面积的嘛嘞